password ဆိုတာကတော့ကို့အကောင့်ကိုသူများမဝင်နိုင်အောင်ပိတ်ထားနိုင်တဲ့ကိုတယောက်တည်းသိတဲ့စကလုံးလိုအပ်နံပါတ်တွေတင်ကြားရတွေပဲဖြစ်ပါတယ် Google Facebook Instagram တို့လို social media တွေအပြင် email တွေ mobile banking တွေအထိ password ကြီးလိုရမလို့ password ကိုသာသူများသိသွားရင်ကိုယ်ကြီးကိုယ်တိုင်အစငွေကြီးအထိဆုံးရှုံးမှုတွေဖြစ်သွားနိုင်ပါတယ်ဒါဆိုခံမရချူပါဝါခတ်တဲ့လုံခြုံတဲ့ password တခုကိုဘယ်လိုထားကြမလဲကိုယ်ကြီးကိုယ်တိုင်ချက်လက်တွေကိုရှောင်ပါငွေနေဖုန်းနံပါတ်မှတ်ပုံနဲ့နံပါတ်အဲ့လိုကိုယ်ကြီးကိုယ်တိုင်ချက်လက်တွေကို password ဖြစ်မထားတဲ့မှာခံမရလွယ်တဲ့အပြင်နံပါတ်တွေကြီးဖြစ်နေတယ်လို့အလွယ်တကူချူပေါက်ခံရမှာပါလူသိများတဲ့စကားလုံးတွေကိုယ်ကြီးကိုယ်တိုင်မဟုတ်ပေမဲ့လူသိများတဲ့စကားလုံးတွေဟုတ်မှာစားဆိုင်ခန်းလိုက် Winter's Coming Love Your Set တို့လိုစကလုံးတွေရတယ်ရှောင်အောင်မဲ့စကလုံးတွေပါစလုံးကြီးများများနဲ့ရှေ့ရှေ့ထားပါရိုးရှင်းရင်းလေးပဲတွေးကြည့်အောင် password ကိုစလုံးကြီးနည်းနည်းနဲ့များများမှာဘယ်ဟာပို့လုံးကြုံလဲဟုတ်ပါတယ်စလုံးကြီးများလေချူပေါက်ခက်လေးဖြစ်လို့ password တကူကအနည်းဆုံးတော့6လုံးရှိနေပါတယ်ရှုပ်ထွေးတာပူကောင်းပါတယ်စလုံးကြီးများတိုင်းရှေ့တိုင်းလုံးကြုံနေရတော့မဟုတ်ပါဘူးဒီစားအောင်နံပါတ်ကြီးပေါင်းရေးထားလို့ရှိနေရမျိုးဆိုရင်လေကိုအကြောင်းသိရသူတွေကအလွယ်တကူပဲခံမှန်းလို့ရတာမှာပါလုံခြုံမှုဆိုရင်စလုံးအကြည့်သေးတွေ @#star လို့တင်ခဲ့တာတွေနံပါတ်တွေရောထွေးပြီးလောဆော့ပြစ်ထားရင်တော့အကောင့်ကိုဝင်ကျင်သူတွေအခက်တွေ့တော့မှာပါမှတ်မိဖို့တော့လိုပါလိမ့်မယ်အရန်ခက်ခက်ခဲခဲကြီးပေးထားပြီးကိုယ်တိုင်မှတ်မိရင်လည်းအခက်တွေ့တော့ပါဒီတော့ကိုအတွက်မှတ်ရောက်လဲဖို့လည်းတက်စဉ်းစားနေပါတယ်ကိုယ်တိုင်လည်းမှတ်မိတင်ခဲ့တာတွေနဲ့လည်းရောထားလုံးရင်များများနဲ့ရှိရှိလေးထားမယ်ဆိုရင်တော့လုံလုံဆိတ်ချရတဲ့ password တစ်ခုကိုရပါပြီ။ဥပမာ I love sunshine စာ၊ Lulu on is the love of my life 1105 2018ဆိုတာမျိုးတောင်းထားလိုက်ပေါ့။ငယ်ချင်းတို့ password တွေရအောင်လုံချုံရလား။ပြပြထားတဲ့အချက်တွေနဲ့လုံချုံအောင်အခုပဲသွားပြောင်းလိုက်ပါတော့။